silent. Father, now don't nip. Natong aya, chasely nip. Goza the great. Tondo ya, she sent Nakuni. Yadu lavi John, ne yet. Natong nasset a kuni. Sanawarila nasseku yet. Taujani. Chama yene agada wonitana. Deya ludo. Dhamma puja to dhamma dabin kana nai. Hoja ado. Chama yene. Dhamma di the na se. A jaun deya di the nada. As of ya ye. Di the nada origu. Madandin hare. Sabiriha. Pali Rojibe, Oye Lisega. To Lisega, we shillin Prince, Tagara, Gazan, no owner. Tassin shillin beat up your it. Diga, Nasenecha also. Yes, of ya, so what the other diha. Yama be my Yoshi be. Yamananga, Yanangari, then you butch out the jarret. The other body, I know maybe out of it, no? But anyway, we are like you, Peter. Shupa in no my way. There's only a guy you might go. Dhamma say, but I'm worried, load each other. That a change of be a lass or a mute heart. Pass or it be a lass. Yes, of ya, somewhat the other even at my chill, I miss me. Chama in a bed the day. A jaun yardy. Chama move with his in a net. The yardy the nardy. The Romania bashi need a two yard. We need your name, so does she. Pit this out, kind of gas of you. This is a save. Dagaro, the Yaramar Hope in it. See one at the day. She came out. Did you get it? Have a very sense of it. The being a yare had in it. Good at it, needy bar it. Be this a kind of gas, a bank, the coup, bashi. Rodigani Jamai when you turn on it. Jamai in Agda when you turn up. They are loops at the job. Pitigadore, my Jamai in a bad debut. The muddy the nari nepalu, sassapi, neither less or lego. Shimbiabo, Titia Gauzing, or you like her. Yes, of Yaga. Sinyin don't the po, don't end the coup for a come. Yo bequi rubata obato, tocatito obato. Rogan and Titi slammer another, but do for also. Luetanama, show the yap chipolar. To do, we an answer a sick as a mu, then answer a madamu. Tinkara sore. Siso lola biu mune. Wenyana sore. Dise kanangawa po, no? Eri kanangawa pshibola jen ha. Doka pshibola jen me sobiro. Roga nan titi. Yoga yashila jen no biora. Rodi yoga ga pao biora rosa. Najin muri. Najin muri. Kanago yagre, Naji Muri Balare, looked to the solo report, no? The Yarma Shurong and Ichile Messi. Luriha Jamare, look Yosu de Javi Bedu. The gay or don't know me, Jamma need a hogalalus.
ဟုတ်တခုတော့ရှိနေတယ်။အမှန်ကျမ်းမာတယ်ဆိုတော့မှပဲချွေးရက်ကလေးတွေခန္ဓာကိုယ်မှာရှိနေတတ်တယ်ပေါ့နော်။အဲ့တော့ကြောင့်မို့ဘဝတစ်ခုရလာတာကောရောဂါရလာခြင်းပဲတဲ့။အဲ့နှလုံးသွင်းစဉ်းစားလို့ရတယ်ဟာပေါ့နော်။ အဲ့တော့ကျမရေထနာဆရာဝန်ဆရာမတွေကျမရေးပညာရှင်တွေသတ်မှတ်တဲ့ယောဂမျိုးမဟုတ်ဖွယ်ရ။ယေဆုဘုရားဖော်ပြတဲ့ယောဂဟာဘဝမှာရလာရင်နာကျင်မှုဆိုပါလာမှာပဲ။အလုံးကရောဂါဆိုနာကျင်မှုကိုပြောတယ်။နာကျင်မှုကိုအကြောင်းပြုပြီးတော့ဝေဒနာခံစားမှုဆိုလည်းပေါ်လာတာ။ အဲ့တော့လူတွေမှာလူတိုင်းလူတိုင်းမှာယောဂနှစ်မျိုးဆိုရှိနေတယ်။မြတ်စွာဘုရားကရောဂသုတ်ဆိုပြီးဟောတာရှိတယ်။ပါဠိလိုရောဂလို့ခေါ်တာ။မြန်မာလိုလဲရောဂကိုပဲယောဂလို့ပြောလိုက်တာ။အဲ့တော့ပါဠိမှာဖတ်မယ်ဆိုလို့ရှိရင် ရှားကောင်းတဲ့ရေးတာကိုအာသံနဲ့အင်္ဂလိပ်လိုအာသံနဲ့ဖတ်ရမယ်။ဝိုင်သံနဲ့မဖတ်ရဘူးပေါ့နော်။ဒါဘူရောဂ။ဝိုင်နဲ့ရေးတာကရပ်ပက်လက်နဲ့ရေးတာမျိုး။အဲ့တော့ရောဂဆိုတဲ့အနာရောဂနာကျင်မှုမျိုးဟာနှစ်မျိုးရှိတယ်တဲ့။တစ်ခုကကာယိကရောဂနောက်တစ်ခုကစေတသိကရောဂ။ กายิกဆိုတာกายิกกายမှာဖြစ်တဲ့ယောဂနဲ့စေတသိကဆိုတာစိတ်မှာဖြစ်တဲ့ယောဂဒါကဒီခေတ်ပညာလည်းပဲနှစ်မျိုးခွဲထားတာပဲလေ။ physical illness နဲ့ mental illness ပေါ့ဒါပါပဲခွဲပုံကတော့ကာယယောဂနဲ့ကာယမှာဖြစ်တဲ့ယောဂနဲ့ စိတ်မှာဖြစ်တဲ့ယောဂလို့နှစ်မျိုးရှိတယ်။ယေဆိုယောဂလောကမှာတဲ့ကာယိကယောဂလို့ဆိုတဲ့ကာယယောဂနဲ့ပတ်သက်ပြီးတော့ကင်းရှင်းတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးလို့ပြောတယ်။အလောဟာကာယိကယောဂတော့ရှိကြတာ။ယောဂဆိုတာနာကျင်မှုပဲ။ခန္ဓာကိုယ်ကြီးထဲမှာဟိုနာနာဒီနာနာနာကျင်မှုတွေမှန်တယ်ဗျာ။ ထိခိုက်မှုမှန်တယ်ဗျအလိုမကြတဲ့ခံစားမှုတွေတဏ္ဍမှုမရှိတာတွေမှန်တယ်ဗျအဲ့ဒါကိုရောဂလို့ခေါ်လိုက်တာသို့တော်ကနေ့နာမည်တက်ထားတဲ့ရောဂမျိုးတွေတော့မဟုတ်ဘူးပေါ့နော်အဲ့တော့ကာယိကရောဂကင်းတဲ့ပုဂ္ဂိုလ်ဆိုတယောက်မှမရှိဘူးတဲ့စေတသိကရောဂဒါလည်းပဲ ဒီကနေ့ခေတ်စေယောဂလို့ခေါ်တာကြတော့တော်တော်ဆိုးဆိုးဝါးဝါးဖြစ်လာမှာခေါ်တာမြတ်စွာဘုရားကတော့ယဟန္တာကလွဲပြီးတော့စေယောဂကိန်းတဲ့လူတယောက်မှမရှိဘူးပုထုဇဉ်တော့ဥမတကောဆိုတဲ့စကားလည်းရှိတယ်ပုထုဇဉ်ဆိုတာရှုသွဲ့နေသူပဲဖြစ်တယ် မကောင်းတာလည်းအကောင်းထင်ခြင်းထင်တယ်အကောင်းကိုလည်းမကောင်းဘူးထင်ခြင်းထင်တယ်စိတ်ထင်းမြင်မှုတွေပုံမှန်မဟုတ်ဘူးလို့ဆိုလို့ပေါ့နော်စိတ်ဟာပုံမှန်မဟုတ်ဒါပေမဲ့လို့သူဟာတာမန်ထဲမှာတော့ကိုလိုလူတွေကြီးပဲဆိုတော့လူကောင်းပေါ့အလုံးကလူကောင်းလို့ပဲပြောနေကြတယ်အဲ့ဒီ စေယောဂကင်းတဲ့ပုဂ္ဂိုလ်ဆိုတာယန္တာပဲရှိသေးတယ်။ကာယယောဂကင်းတဲ့ပုဂ္ဂိုလ်ကတော့တယောက်မှမရှိဘူး။ဖျားရဏအပါဝင်ကာယကရောဂကင်းတာရှိဘူး။စေရတိကရောဂလို့ခေါ်တဲ့စေယောဂကင်းတဲ့ပုဂ္ဂိုလ်ကတော့ယန္တာဖြစ်သွားပြီဆိုရင်ကင်းသွားပြီ။အဲ့ဒါလိုယောဂနှစ်မျိုးဖော်ပြပြီးတော့ဒီတဲ့ဆိုးတဲ့ဖြစ်ပေါ်လာတဲ့ကာယကယောဂတွေဟာ ဘာကြောင့်ဖြစ်တယ်လဲဆိုတာကိုအကြောင်းရှင်းမျိုးမြတ်စွာဘုရားဟောထားတယ်။ဒ
ตีวกะตกลุขอได้ตันยันนิกายามตีวกะဆိုတဲ့ပြပိုက်ကိုခေါ်တာပေါ့တီဝကတုတ်လို့နာမည်ပေးတာကျောင်းရှင်မြို့မှာတော့ဆိုလို့ရှင်တွေ့ခန္ဓာကိုယ်ထဲမှာရှိတဲ့တလေးကြောင့်ဖြစ်တဲ့ယောဂအဲ့ဒါတမျိုးတလေးဟာလည်းယောဂဖြစ်ကြောင်းတစ်ခုပဲတီးကြီးဟာလည်းယောဂဖြစ်စေတဲ့အရာတစ်ခုပဲ လေးဟာလည်းယောဂဖြစ်စေတဲ့တစ်ခုပဲတော့တီးကြီးတလေးလေးညမတိုင်းစီတမားတော်တွေမေ့ကြည့်လိုက်ရင်ဒါတွေသူတို့သိတယ်နော်ရသော်ပြရတရားတီးကြီးကြောင့်ဖြစ်တဲ့ယောဂတလေးကြောင့်ဖြစ်တဲ့ယောဂလေးကြောင့်ဖြစ်တဲ့ယောဂလို့ဆိုပြီးတော့နောက်တစ်ခါတဏိပါဒအဲ့ဒါတွေရောထွေးပြီလေးတီးကြီးတလေးသုံးမျိုးရောထွေးပြီးတော့ဖြစ်တဲ့ယောဂဒါယောဂဖြစ်ခြင်းအကြောင်း နော်ဥရုပြောင်းဥရုဖောက်ပြန်လို့ဖြစ်တဲ့ယောဂပြောဒါလဲဆောင်းရောင်းလိုင်းချောင်းစေးကြတယ်နှာစေးကြတယ်ဒါဥရုပေါ့နော်တွေ့ရောက်လိုင်းတွေ့ယောဂတွေဆောင်းရောင်းလိုင်းဆောင်းမိုးရောက်တဲ့ကမိုးလူရဲ့ခန္ဓာကိုယ်မှာရောဂတွေပြပြဖြစ်လာတတ်တယ်အဲ့ဒါဥရုဖောက်ပြန်လို့ဖြစ်တယ်လို့သူတို့ဆိုတယ် နောက်တစ်ခုကတော့ဝိသမပရိဟာရစလို့တောင်းတယ်ဝိသမပရိဟာရစဣရိယာပုတ်မမြတ်တာလူရဲ့ခန္ဓာကိုယ်ကြီးဆိုတာတဏှေကုန်ထိုင်နေရင်လည်းအထိုင်လွန်တယ်တဏှေကုန်အိတ်နေရင်လည်းအိတ်လွန်မှာပဲတဏှေကုန်လမ်းလျှောက်နေရင်လည်းလမ်းလျှောက်အဲ့ဒီလျောင်းထိုင်ရသွားဆိုတဲ့ဒီဣရိယာလူပုတ်၄ပါးဟာမမြတ်မတာတခုတည်းပဲ လွန်ကဲပြီးတော့နေလို့ရှိရင်ယောဂဖြစ်တတ်တယ်ဒါလည်းခဏလေးလက်ခံထားတာပဲဒီလက်ကတည်းကအဲ့ဒါကိုဝိသမပရိဟာရစာလို့ခေါ်တယ်နောက်တစ်ခုကတော့အောပက်ကမိကာအောပက်ကမိကာဆိုသူ့ကြောင့်ဖြစ်ကိုယ်ကြောင့်ဖြစ်သူစုံတယောက်ရဲ့လုံးနာပြယောဂကြောင့်ယောဂရသွားတယ်နောက်ကိုယ့်ရဲ့လုံးနာပြယောဂကြောင့်ယောဂအဆီးရင်ဖြစ်တာလို့ဘာလို့ပေါ့ထိခိုက်သွားတယ် ယောဂတစ်ခုဖြစ်သွားတယ်အဲ့ဒါဝိပကပိကလို့ခေါ်တယ်နောက်ဆုံးတစ်ခုကတော့ကမ္မဝိပါကစာကံကြောင့်ဖြစ်တယ်လို့ပြောတယ်ကံကြောင့်ဆိုတဲ့ဟာကတော့ယောဂဖြစ်ဖို့မျိုးစိကိုပါလာတဲ့သဘောခန္ဓာကိုယ်ထဲမှာကိုမျိုးစိကပါလာတဲ့ဟာ ဒီယောဂဖြစ်ဖို့ရအတွက်ဥစဉ်ပါလာတယ်အဲ့လိုယောဂဖြစ်ကြောင်းတရားရှင်မျိုးပြဆိုပြဟောထားတာရှင်ဒီဝကတော့အဲ့ဒီတမျိုးမျိုးကြောင့်လူတွေမှာယောဂရကြတယ်ဟုတ်ပြီအဲ့လိုယောဂရတဲ့အခါကျတော့သူယောဂကိုပြောစေနိုင်တဲ့ဆေးဝါးတယ်ဖောစားကြတယ်နောက်တိုင်းဆေး ရှည်တိုင်းစေးတပင်ရရတဲ့ဟာဘယ်မက်ဒီဆင်ဆိုတာဒီဆေးမျိုးစုံဖောစပ်ပြီးတော့ခန္ဓာကိုယ်ရွှေရင်ချက်တွေကိုပြုပြင်ပြီးတော့ကုသကြတယ်ဒါကတော့ယုတ်ကိုယုတ်နဲ့ကုတဲ့သဘောပဲเนาะဆေးနဲ့ကုတယ်ဆိုတာယုတ်နဲ့ယုတ်ကိုယုတ်နဲ့ကုတယ်တိုးတိုးလေးရသော်ပြားဒေသနာတော်တွေလည်းကြည့်လိုက်လို့ရှင် စေတခွဲ့မှာမတိုက်ဖယ်နဲ့ယောဂပျောက်သွားတဲ့နည်းတွေဟာလက်ရှိနေပြန်တယ်အဲ့ဒါကြတော့ဓမ္မဒေသနာဆေးလို့ပြောတာတရားတော်မှာဟောပြောပြခြင်းအားဖြင့်လည်းပဲလူတွေရဲ့တဏ္ဍာမှာရှိတဲ့ယောဂပျောက်နိုင်တယ်ဒါတော့စိတ်ဆွမ်းအားနဲ့ပြောတာစိတ်ကနေပြီးတော့ကုလိုက်လို့ရှိရင်လည်းယောဂဝေဒနာတွေပျောက်သွားတယ်ဆို အဲ့ဒါနဲ့ပတ်သက်ပြီးစဉ်းစားကြည့်စရာတယ်။မြတ်စွာဘုရားလက်ထက်ကပတ္တစာရီလို့ခေါ်တဲ့အမျိုးသမီးတယောက်ဟာအဝတ်မကန့်အောင်တက်တက်ခါယူသွားတယ်။ကိုခေဆိုရင်စိတ်တစားယောဂတဲ့ပေါ့နော်စိတ်ယောဂတဲ့လို့ခေါ်။
ตัวบ้าจังอยู่ตัวเราสอตอกจังอยู่ล่ะตู้ตอกุมัตตกะโลสาปิมัตตุเนี่ยตอกะอุมัตตกะลูกฤยอยู่ตัดดาหาอาจารย์อมยมๆสิเลยบ่สิทธิ์เนี่ยปัดแต่ล่ะโลษิญลงเกเรตอกะไม่ทิ้งได้ไม่ทิ้งได้มุสุโลษิญเนี่ยเอ้อยอกะตะคุผิดตัวชุตัดตัวเลย တဏ္ဍာရကမထိနိုင်တဲ့ပုဂ္ဂိုလ်ကြာရာဂုံမတ္တကလို့ခေါ်တယ်။ဒေါသချီးပြီးတော့ကိုဒေါသကိုမထိနိုင်ဒေါသုံမတ္တကအုံမတ္တကလည်းရှင်မြို့လောက်ရှိတယ်အဲ့ဒါလို့အကြောင်းတရားကိုကြည့်ပြီးတော့ရှင်မြို့နော်ခွဲတယ်။အဲ့ဒါတွေကစိတ်နဲ့ပတ်သက်တဲ့ယောဂတွေကြီးပဲကုန်း။အဲ့တော့ပဒါစာရိဟာခုခေတ်လို့ ဒီစိုက်ကောသရဖီလို့အခုကတော့ဆေးတိုက်ပြီးလုပ်တဲ့ဟာပေါ့နော်ဆွေနှွေးဆေးတိုက်ပြီးတော့ကုသတဲ့နေ့တွေပေါ့အဲ့တော့ပဒါစာရိဟာမြတ်စွာဘုရားဟောလိုက်တဲ့တရားကြောင့်အယူပြောက်သွားရုံမကယဟန္တာတောင်ဖြစ်သွားတယ်။ဒါတော့ယူသွနေတဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်သွားတာဘာကြောင့်လဲ လို့လို့ဖြစ်နိုင်တာလေစဉ်းစားကြရပါတော့နောက်တစ်ခုကရှဟန္တာဖြစ်တဲ့ရှင်မဂ္ဂသဗ္ဗတောရဆောက်တည်တဲ့တောရကျောင်းဘုန်းကြီးဆိုတော့တောထဲမှာပဲအမြဲတည်ပိပလိဆိုတဲ့လိုင်ကူထဲမှာနေရင်မထနိုင်အောင်ယောဂရရတယ် မြတ်စွာဘုရားကြွပြီးတော့ဘုဇင်ခုနှစ်ပါးတရားဟောလိုက်တာအဲ့ဒါနိုင်ရင်ဒီယောဂပျောက်သွားတယ်အဲ့ဒါစိုက်ကိုသရပီတမျိုးပဲတားတယ်အဲ့ယောဂပျောက်သွားတာလုံးဝပျောက်သွားတာစိတ်တစ်ခွဲမှမတော့အောင်နော်တခါရှင်မောကလန်လည်းအဲ့ဒီလိုပဲယောဂရနေတယ်မြတ်စွာဘုရားကိုယ်တိုင်ကြွပြီးတော့ဘုဇင်ခုနှစ်ပါးတရားဟောတာ ဓမ္မတိတနာ6ပေါ့နော်အဲ့ဒီတရားကိုနိုင်ရနေပြီသူလေယောဂပျောက်သွားမြတ်စွာဘုရားကိုယ်တိုင်လေရမယံခမကျမ်းမမှာဖြစ်တယ်မကျမ်းမမှာဖြစ်တဲ့အခါကျတော့အဲ့ဒီဘုဇင်တုတ်ကိုရှင်သာရိပုတ္တရာရဲ့ညီတော်တဲ့ရှင်ဆုံနာကိုရွတ်ဆူခိုင်းပြီးတော့မြတ်စွာဘုရားကအဲ့ဒီအားကိုနိုင်ရနေပြီတော့ယောဂပျောက်သွားတယ် ကိုဟောတဲ့တရားပဲเนาะကိုဟောတဲ့တရားကိုပြန်နာလို့ရတယ်အဲယောဂပျောက်သွားတယ်အဲ့တော့ယောဂပျောက်သွားတယ်နီးစနစ်တရားဘယ်လိုကြောင့်ယောဂပျောက်သွားလဲတာစဉ်းစားအောင်ဘယ်လိုဆက်ဆက်မှုရှိနောက်တစ်ခါနကုလပိတာဆိုတဲ့တရားကြီးကအကြီးအကျယ်နေမကောင်းဖြစ်နေ ဆေးမျိုးစုံတိုက်တော့လေသူယောဂမပြောက်ဘူးမပြောက်တော့ဒကမကြီးကသူ့တရားဟောတယ်ဓမ္မဒေသနာဆေးသူကတရားသူတော့တက်ပါနေဆိုသူဒကမကြီးကဘာတွေဟောတော့ဆိုလို့ရှင်ရှင်ကျမကိုစိတ်မချတဲ့အနေနဲ့မတွေးပါနဲ့တဲ့ငါမရှိရင်တော့ နကုလမတ္တာဟာလောကိုင်းစားသောက်နိုင်မှာမဟုတ်ဘူးလို့ရှင်တွေးမိကောင်တွေးလိမ့်မယ်အဲ့လိုမတွေးနဲ့တဲ့ကျမရကန်းချင်းငယ်နဲ့လုပ်ငန်းတို့ရကန်းလုပ်ငန်းအိမ်တွင်းလည်းငါကျွမ်းကျင်နေတယ်အဲ့ဒါနဲ့ကျမဝန်းကြောင်းနိုင်တယ်မပြောတာအဲ့လိုပဲစုံပြောတာနော်ရှင်ကတွေးမိကောင်တွေးလိမ့်မယ်တဲ့ငါမရှိလို့ရှင်ငါသေသွားလို့ရှင် နကုလမတ္တဟာနောက်အိမ်တော်များထူးနေမလားလို့သူဆိုရရှိတယ်လေတွေးတတ်တယ်ကအဲ့လိုလည်းမတွေးနဲ့တဲ့ရှင်နဲ့ကျမနဲ့အတိဆုံးပဲကျမတို့ဟာပြမစရိယသိက္ခာကိုစောက်တည်ထလာနှစ်30ရှိပြီဟောသူအဲ့ဒါတွေပြောပြအဲ့ဒါနဲ့နားထောင်ရင်နားထောင်ရင်နဲ့ဆေးတိုက်လို့မရတဲ့ယောဂါပျောက်သွားတယ်ကဲ
ธรรมดีธนาเสียเสียใจดําไม่เปี่ยวเด้ไม่จําไม่ผิดนี่เลยโยคะเปี่ยวตัวเปียเอ้อล่ะบ้าจองเปี่ยวตาแลไปรู้เสร็จๆหลุดเลยเนาะเมษวะเปียกูเลยอ๋อเมษวะเปียกูเลยฮะตลอด 80 ชิเสบีบิรดีวาสุเรเฉยมาနောက်ဆုံး 阿比丹尼比妙索比亞。都都妙索比亞古人爹阿好嘛阿祖爹阿亞咩。都巴達說的巴巴吉亞。然後塞拉妙嘛。爹阿是妖嘛。爹阿呢對呀。誒裡以前家嘛都娘阿不嘛。哭起嘛。塞勒門家烏。都祖爹阿亞嘛冇烏。 แกยิละเสละซ้อบิรมัสสะพะยะปรินิพพานสันตะเมสุโลชิตุปัฏฐะด้วยอิจิเจสงชุงตุนอกพะยาซอเหมี่ยวเลียวเนาะเปรอมาไม่ติวเนาะมัสสะพะยะเนี่ยนอกซ้อตะบี้ดุขอระตุปัฏฐะซออะตุด้วยมัสสะพะยะเงญญาเปรอไม่รู้จูตีนี่ล่ะร้องซอมัสสะพะยะมะเน็ดตะจิญญานี่ตะจิ ตั้งอยู่ได้ยังคงเยอะสาเพี้ยนเจ็บไปแล้วฉิเลยสิเมียรันฉิได้อะพระอาหลุดตะคู่เว้ยเดี๋ยวสักครู่เนี่ยฉิไปแล้วฉิไล่ตาเราบดุหาฉิเนี่ยก้องตะเลยบดุหาเตียธรรมะเด้ดิสัตตะเลยบดุหากุตุก้องมูรีลุ้นลาแก่ลูกงาขอได้เตียกูต้าแลไหนซะฉิตะเลยสวยไอ้นี่ด้วยฉิไล่ได้อาคามา ยศวิยาหลุนาเล่นแล้วผู้อณีธาริฉิได้ปกุสุรุษิญไอ้ญาณเนี่ยมาลาป่อเลยป่อรู้สิบลาเผ่วุ้ยๆเนี่ยสอบยาตั้วเลยกุญญ์ตั้วเตียนตั้วเลยไส้เนี่ยตั้วเตียนตั้วเลยตั้วไปเตียหอดอกไปก่อนเอริตั้วอยู่แต่ญาณกุญญ์เนี่ยญาตะคะมะเนตะคะ အဲ့လိုကြည့်လို့ရှိတယ်ကြည့်တော့သူဘာသာအကြောင်းကိုသိထားတယ်ဒါကြောင့်မို့ကေပြီသူဟောတဲ့တရားမနာရဘူးဆိုရင်သူဘာသာဟာအကြီးကျယ်ဆုံးရှုံးနေတာတော့မယ်တရားမနာလိုက်ရလို့အသိဉာဏ်တွေထက်မြက်တဲ့အတန်းနဲ့ဆုံးရှုံးသွားသူနှစ်ယောက်ရှိခဲ့တယ်ယေရှုဗျာမပွင့်ခင်ကလေးတွေဖျားတရားမဟောခင်လေးတွေသိသွားကြတယ် တူကအလုံးကြောက်ရလိမ့်မယ်အလာရကာလမဆိုတဲ့ယသိနောက်တူကဥဒကရမပုဒ္ဒဆိုယသိသူတို့နှစ်ဦးဟာတပ္ပထချင်းစဉ်ကိုပေါ်ပေါ်ရော်ရော်ချင်းပြီးတော့ညာပညာထက်မြက်တဲ့ပုဂ္ဂိုလ်တွေပဲအဆင့်ရှင်းရှင်းရှိတဲ့ထဲမှာတူက80ပေါင်မြောက်တယ်အလာရကာလမ80ထိအောင်ပေါ်ရောက်တယ် သမားလေးကျင့်စဉ်မှာ80ထိအောင်ဥရကရမဗုဒ္ဓကတော့80ထိအောင်အပိဒတ်ထိအောင်ပေါ်ရောက်တယ်သို့တော့သူတို့ကိုဝိပဿနာတရားဟောလိုက်လို့ရှိရင်ဘဝတစ်ခုကြောဖြတ်သွားနိုင်တယ်နိဗ္ဗာန်ထိအောင်ပေါ်ရောက်သွားနိုင်တယ်အဲ့ဒါလေးလုံနေသို့တော့မြတ်စွာဘုရားဖျက်ပြီးတဲ့နောက်မှာ တရားဟောမလို့ကြည့်လိုက်တဲ့အခါတရားဟောမလို့ကြည့်တဲ့နေ့မတိုင်ခင်ကခုနှစ်ရက်ခန့်ကအလာရကာလမသေးသွားတယ်။နောက်တယောက်ကြည့်လိုက်တဲ့အခါမှာညာဦးကမှသေးသွားတယ်။မနေ့ကြည့်တာညာဦးကမဆုံးသွားတယ်။အဲ့ဒီမှာမြတ်စွာဘုရားမဟာဇာနိယောဝတ္တသူတို့ဟာတကယ်ကို အကြီးကျယ်ဆုံးရှုံးသွားပြီလို့သူတို့အတွက်
A Gavitiana Lemesley, throughout Tanya Ogan Lodone. Kurodwaro, Tanya Reva, Twale Yama. Canadian Gobare machine, true. No, we have a rope, Mamma, the Unaviadi and Lueni, the intro Tanya machine, you mother. Tanya Resini, Tanya Dokari, doing you, Maveda. Tanya Doka, shown to be Lumma, ya. The jar of Dibuati, eat it, Lutin. What a cool Sunda Lalushin, either a Lutin Biro. Hold up, what do you want to call it or do it? Not a tea, a jeer to cut green, I did, Lee. Era, me and I know go, go, Susan Lojara, anybody, Chickonia, no? They eat it so beautiful. Neutin, Susan loaded on Lea Jolla, she did the child. Wabi Mago. Oh, they eat it so they are doing it, Lucha Rather. What can I know? From yet, do you look at your lajarariha? They are the ma, seen it, but do I look? And they all come, but you deep, Yama. Sure, we don't know, my pure penetra, she. Hobby, Kayiga, Roga, said a diga, Roga, Namushi, eh? Damadi than I see her. See the diga roga out of Piao seed, eh? Kayiga roga out of Piao seed. But who's a sandy, eh? But who's a sandy? Pajo yoga pjotle. No, Kiriman and not those, I see. Kiriman and not Yahaha. Gigi and even gompianid. Shanna Naga. Yes, of Yato Penne, Shimia. Kirimananda, so they go out on name of Gompian, did he? The Nadavi to see who jobby our own. From Yasavia Ananda Dinya Seba Deya, I hope he like me. Eddie Dinya Seba Deya Kirimananda, all right. Eddie Dian Nabi and do yoga yodolim. Tegale piyaudo, eh? Kirimananda tausu ashir. Tenya seva deyago hobi leda. Da vipatana shubu semyu tenyago kumyu naga anapanadadi thale wundi lichine hane. Anapanadadi deya atodao. Yasabya shen ho leda. Shiananaga piyasi ya temiro. Kirimananda yahangu toa hore kama. Shoga chachin piyautara. Titiyan navi piyautara. Ero dhammati dana siga bhajan yoga piyausena. Pailu sasatale. Takarunga Indonesia ka shawlare pamokhati yoga di mekong bebure. Patasari balo yu piyautara. Tiyan narane balo yu piyautara. Pusin tiyan narane balo yoga piyautara. ที่ไม่ก็นี่มีครับเนาะคณะญาติสวบยากูได้เลยเวลาว่าย่อได้มายอกะไล่ได้เฉยมายอกะอิจิเจ็บขึ้นไอ้ยอกะอิจิเจ็บขึ้นตุปัตตะด้วยเสละญาติสวบยาสร้างมาซอตุยะคณะตุคณะกูมาสวยกระเดยอกะ ที่ได้ท้าลูกศิษย์อัตตะสงสงตัวไหนไอ้เหรอดิโยคะกูไส้ซ้อนอาเนี่ยเซลาดีดีมาบอกเอาเลิกท่าเนี่ยสับยาเออไส้ซ้อนอาเนี่ยสับยาจะเราชี้เซลาดีเอาโยคะกูต้องทุบเผชาท่าเปี่ยวท่าเราไม่เข้าเนาะเผชาไล่ได้โยคะ มาเนี่ยเผ่าเราซออายุติงคาระพละตมะบัตรโดขอเลยอายุติงคาระพละตมะบัตรซออายุติงคาระสระอะแต่กูทิ้งๆซ้อๆในเนี่ยพละตมะบัตรสิทธิ์ซ้อนอาจจะมีอยู่เว้ยวิปัตตนากูอะเทศิ
Yo-yo Pladama Banema do. I think Hara Pladama. Who wins Hara Pladama Bagatamu? I think Hara Pladama Bagatamu. No. And I think Hara Pladama Basura. Shoka will now don't let Peshatare Pladama Bamu wins Abido. Chechen in the lantern, Nikondor. Sela Diri. จำมาตอนนี้ใช่มั้ยเอออายุถึงอะไรหลุดได้ซะไอ้ล่ะนอกไปจ้ะรอไอ้ไถ่เนี่ยลูกก็ไม่หลุดออกหนองตรงล่ะสิดิเซล่าเวไถ่ไปจ้ะเนี่ยลาดิไม่ไถ่ออกรู้สุบิ๊ดเอ๊ะสอบยาซ้นลงไล่ไอ้มาตะตะชิเสร็จไปดิเอ้ยโดธาริยาสิซ้นอ้าฤเนี่ยโยคะเตยาซ้นอ้าเนี่ยโยคะฤเปี่ยวตอ Indonesia professor Meidonga Shunne Nane Sasamu Shibu Niu Pyobya Tazada Pisyosare Patama Parani Seda Seradika Dhamma Seda the Motanana, Rubana, the Hazard up busy, not busy also. Luria number, number in Saya, says it, they did Pilare come, ha. Eddie says it, they did, and if you know. Seda the Motana, say jump in the Yodu, the Hare told. Say Gleepinator and a Yogo to be up your water. And all the Hazard us are born together. อาจารย์เนี่ยอยู่ดีตะไบเนี่ยถั่วสิทธิ์ปล่อยไล่ตาเนี่ยตัวยกอุทุบีตาဖြစ်ออกแล้วอัจฉิญญุပြောมาสิผู้บันนี่ได้สิทธิ์หาปู่ได้ยกก็ไปทุบอีจันเนี่ยสิทธิ์ก็อีจันเนี่ยยกก็ทุบโยคะผิดได้สิทธิ์ก็โยคะผิดสิทธิ์ได้ยกก็ไปทุบโยคะกินเนี่ยสิทธิ์ก็โยคะกินเนี่ยยกก็ทุบ ไอ้หลูสัสสะไล่ได้อาการจ้ะรอสิทธิ์ปัญญาสัญญาก็ดีเตียธรรมะโกนายินนายินเนี่ยก้าวเนี่ยสิทธิ์ดิผิดล่ะไอ้ก้าวเนี่ยสิทธิ์ดิอ่ะไม่ก้าวเนี่ยสิทธิ์จองผิดนี่แหละอปุยุคติโหရှင်းผิดไล่ตาเบหามะเบยน่ะมาไม่ရှိတာโกอะยินผิดนี่แหละโยคะผิดนี่แหละยุคติอ่ะเฉิงตันเนาะตัวก็จะเป็ดตัว นอกถัดลาได้หาเนี่ยจำมาตั้งสอนในยุคดิขึ้นล่ะเออไอ้หลูสัสสะเตะหลูอาจารย์ไม่รอมหุบคุณน่ะสิ่งนั้นลงจีลิ้นเอี้ยมะตั้วลงสิ่งไอ้สิ่งนั้นลงจีลิ้นเอี้ยมะจีนหาชุติยาบ่มาตะหยอดชุติยาหมู่ว่าฉะชิ้นผิดเออสิทธะสิทธะสิระติกาธรรมะ ดุริยะตัณหามาဖြစ်တဲ့စိတ်စေတဲ့ဒိဋ္ဌိအားတွေဟာစိတ်ဓာတ်သမုဋ္ဌာဏနာရူပနာစိတ်ကြောင့်ဖြစ်တဲ့ယုတ်တွေဟာဇာတတ္တိနဲ့ခြေစပြူတယ်ဆိုတာချက်ချင်းထုတ်တယ်လို့ပြောတာเนาะအဲ့တော့ကြည်လင်အေးမြကြည်လင်အေးမြတဲ့စိတ်ဟာကြည်လင်တဲ့ယုတ်ကိုထုတ်လိုက်ယောဂကင်းတဲ့စိတ်ကယောဂကင်းတဲ့ယုတ်ကိုထုတ်တယ် Healthy my producer, healthy body, but you know. Chachin told her. Nagula Bida de Gai Nagula Mada de Gamai and the Napa Chabido Piora. Dale? Not all in it. Say the poor Bado of Yoga Pyotra today. Kirimanana Yaha Leve Kirimanana Tinya Seva, nine, poor Babi Yoga Pyotra. Yes, of Yar or the Mabaswa on it. Yoga Pyo. I think I'd rather have a net on that.
ဒါတွေဟာတကယ်ရှိခဲ့တဲ့အခြေအနေတွေတကယ်ဖြစ်နိုင်တဲ့အခြေအနေ။ဘာကြောင့်ဖြစ်နိုင်လဲဆိုတာခုနစိတ်နဲ့ရုပ်ဟာဆက်ဆက်နေ။နော်။ကာယနဲ့စိတ်ဓာတ်ဒီနှစ်ခုကတွဲဖက်နေတာဖြစ်တယ်။စိတ်တဲ့ဘက်ကကျမ်းမာလို့ရှိရင်လေဒီစိတ်ကသူ့အတူနေတာမဟုတ်ဘူး။ကျမ်းမာတဲ့စိတ်ဒီကျမ်းမာတဲ့ရုပ်ကိုထုတ်တယ်။မကျမ်းမာတဲ့ရုပ်ဟာအချိန်တန်တော့ပြတ်သွားတယ်။ခွေလ
เออสิกขาตาဖြစ်စေနိုင်တာလားလို့ဆိုမဟုတ်ဘူးလူရခန္ဓာကိုယ်မှာယုတ်တွေကိုဖြစ်စေတာအကြောင်း၄မျိုးရှိတယ်ဥဒုရေအာဟာရရေနော်ကံရေစိတ်ရေနာမိတ်ဆိုင်ရာကံနဲ့စိတ်ရုပ်ပိုင်းဆိုင်ရာဥဒုနဲ့အာဟာရအဲ့တော့ယုတ်ကိုထုတ်လုပ်တဲ့အကြောင်းတရားက၂ခုယုတ်ကိုထုတ်လုပ်တဲ့နာငါ၂မျိုး ယုတ်ကိုဖြစ်စေတဲ့နာငါ၂မျိုးပါတော့ဆိုရင်ကံနဲ့စိတ်ယုတ်ကိုဖြစ်စေတတ်တဲ့ယုတ်ကလည်း၂မျိုးဥတုနဲ့အာဟာရအစားကောင်းလေးစားရလို့ရှိရင်လည်းလူဟာလန်းဆန်းတာပဲရာသီဥတုလေးကောင်းရင်လည်းလန်းဆန်းတာပဲဒါထုတ်တာပဲလေထုတ်တာ ကောရဏိမီလို့အိမ်ထဲကြီးပဲနေရာလို့ရှိရင်လည်းတူရပလန်ဆန်းတော့ပြင်ထွက်လိုက်တဲ့ကသူလေလန်းဆန်းသွားမှာပေါ့တယ်လို့ပေါ့တခုခုအဲ့တော့လန်းဆန်းမှုတွေဒါမို့ပြောကြတယ်မို့လားဒီကောင်းလေးတန်းရှူလိုက်လို့ရှိရင်ကျမ်းမာတယ်ဆိုပင်လည်းသွားပြီးလေရှူတဲ့လူတွေရှိသေးတယ်ယုတ်ကလည်းလူယုတ်ကနေပြီးတော့ယုတ်ကိုအကျိုးပြုတယ် နန္တရားလည်းယုတ်ကိုအကျိုးပြုတယ်ဥတုနဲ့အာဟာရဆိုတဲ့ယုတ်တရားသည်လူရဲ့ခန္ဓာကိုယ်ရုပ်ပိုင်းဆိုင်ရာကိုအကျိုးပြုတယ်ထို့တူပဲကံနဲ့စိတ်ကံနဲ့စိတ်ကလည်းဒီနန္တရား၂မျိုးသည်ယုတ်ကိုအကျိုးပြုတယ်အဲ့ဒီမဲ့ ကံဆိုတာကတော့အတိတ်ကလုတ်ခဲ့တာနဲ့ပတ်သက်တယ်ပေါ့ခုခေတ်လုတ်တာတယ်ခုဘဝလုတ်တာနဲ့မတူအတိတ်ကလုတ်ခဲ့တာတွေပါတယ်ခုဘဝလည်းလုတ်တဲ့ဟာကလည်းအကျိုးပေးတာပါပဲပေးနိုင်တယ်ပေါ့နော်သို့သောအတိတ်ကလည်းပို့ပြီးတော့ပတ်သက်တယ်ပေါ့ရစိတ်ဆိုတာကတော့အခုဖြစ်အခုရုပ်ထုတ်တာသူကခုဖြစ်ခုထုတ်တာသူကဘာလို့ဆိုရင်စိတ်ဖြစ်လိုက်တဲ့အချိန်မှာစိတ်ကြောင့်ဖြစ်တဲ့ရုပ်
ปฏิบัติဆိုတော့မိလေးသူပေါ်လိုက်တာနဲ့မိလေးလင်းတာနဲ့အမောင်ပြောက်သွားတယ်ဒါသူ့ရဲ့တဲ့ရောက်မှုပဲเนาะသူ့ရဲ့တဲ့ရောက်မှုပဲမိတော့ကလေးပေါ်တာနဲ့အယောင်လဲချက်ချင်းရောက်တာဒါသူ့ရဲ့တဲ့ရောက်မှုလို့ခေါ်တယ်ချက်ချင်းဖြစ်တာတွေအဲ့ဒါစိတ်ကလည်းရုပ်ကိုထုတ်ရင်အဲ့လိုချက်ချင်းဖြစ်တယ်အဲ့ဒီနီးနဲ့ဖြစ်နိုင်တယ်လို့တူတူမှားရတာပေါ့เนาะအဲ့တော့အဲ့တော့နဲ့ပတ
ซีรวนจ้องน่ะกายนี่นารวินตะเทียอ่ะอจี้เจ๋ไม่จำมามาผิดเขลุซอราတော့ผิดตัดเดะตะมาวะเนาะเอรันจำมานารอหมูเอรันเนี่ยปะตะบี้တော့นารวินนี่ก็ตုတ်สวะเลโกมัตตานายุจี้อ๋อไอ้นี่ตုတ်ดันอ่ะตันยุตะนี่เกมาบ่าสิเด Narawin the Tejia
ပကြမ်းမှာဘူးဆိုတာစားထဲမှာဘယ်လိုသတ်မှတ်ထားလဲအနန္တပိဏီကောဂဘတိအဘာတိကောဒုက္ခိတောပါလာခိလာနောတိစကလုံးသုံးလုံးနဲ့ပြောတာအဘာတိကဆိုတာတကူလုံးနာကျင်ကြိုက်ခဲနေတဲ့ယောဂဖြစ်တယ်အဘာရဆိုတဲ့ယောဂကတော့မလုံနိုင်မရှာနိုင်တော့လူတကူလုံး นาจินไก่แค่นี่ดาวอาบาราลูกขอพี่รออติงะสรแล้วตะช่องๆผิดนี่แหละอคุกิเปียวมาสู้ซีโจโยคะမျိုးฤดุตุยโดโยคะမျိုးฤดุนานี่ดาတော့မဟုတ်ဘူးเนาะเปี่ยวနိုင်ဘူးဒါပေမဲ့เมรันเสเนี่ยနေရာတယ်อาบาระเนี่ยอติงะလို့ယောဂနှစ်မျိုးခွဲထားလဲရှိတယ်အဲ့တော့နာရဝိန်တတိဖြစ်နေတာအိယာကကိုမထနိုင်အောင်อาบาติโก ทุกข์ลงโยคะนี่สิทุกข์ดอทุกข์ยောက်นี่เด้ปาลักขิลานเนาะอเปญธรรมมันมาจั่นผิดนี่เด้ไอ้หลุผิดนี่เด้คําชินทริบุตรเราตัวจีญูเด้ไส้ก็ตาจีญูเด้จ้องนักก็เอเจ้ามาชินทริบุตรเราแลชื่อนี่ดาผิดตัวเองก็หลุเดียวก็หล่นไล่เด้นารวินทริไม่จำมาไอ้อะไรแลนี่บาเด้ชินพยา ရှင်ဘုရားကိုရှ िख ိုးပါတယ်လို့သွားပြီးတော့သတင်းပို့ခိုက်ပြီးရှင်ဘုရားတနာတနာတဲ့အနေနဲ့တပီးတော့အိမ်ကိုကြွပေးပါအောင်လို့ဆိုရှောက်ခိုင်းလိုက်တယ်အဲ့တော့အဲ့ဒီလူကစီတော့ကြောင်းသွားပြီးတော့နာရဝင်းတတိရှောက်ထားတာကိုရှင်သာရိပုတ္တရာရှောက်လိုက်တော့ရှင်သာရိပုတ္တရာရှယနနာကိုခေါ်ပြီးတော့နာရဝင်းတတိအိမ်ကိုကြွသွား နာရဝိန်တတိရောက်တဲ့အခါကျတော့ပထမဆုံးကတော့ဒါဂျမ္မယေမေးတာပေါ့ဒါထုံးစံတာရှေးကဂျမ္မယေမေးတာဘယ်လိုမေးတော့ဆိုကိစ္စကဟပတိကိစ္စတိကဟပတိခမနိယံခမနိယံကိစ္စခမနိယံဆိုဂျမ္မဘာလဲလားကိစ္စယပနိယံမြတ်တာဘာလဲဆိုဒီစကားလုံးလေးနဲ့မေးတာဒါ ဟောအယူမေးတဲ့သဘောမျိုးပါပဲအဲ့တော့ခမနိယနဲ့ယာပနိယဆိုဘာပြောတာလဲဆိုခမနိယဆိုတာဒီလူဆိုတာလူရဲ့ခန္ဓာကိုယ်မှာပင်မမှုတွေရှိတယ်လူကခံနိုင်နေလို့မသိကြတာခံနိုင်နေတာလူကအဲ့ဒါကိုခမနိယခံနိုင်ရရှိရလားလို့မေးတာပဲယာပနိယနေလို့ထိုင်လို့မျက်မျက်တာတာဖြစ်ခဲ့လား အဲ့ဒီဘေးကုန်ပေးတယ်ခမနိယံယာပနိယံဆိုပမာစကားမှာကြံခန့်သာလို့မာပါဣလို့ဆိုအဲ့ဒါပေါ့နော်ကြံခန့်ဂျမ္မယေကြံခန့်သာတယ်ခမနိယလုံနိုင်နေ၊ကိုင်းနိုင်နေ၊သွားနိုင်နေ၊လာနိုင်နေအမောခန့်နိုင်နေဒါတွေကကြံခန့်သာခမနိယဆိုတဲ့မကြမ်းမဟုတ်ဆိုရင်မလှုပ်နဲ့လှုပ်တာနဲ့မောနေ အဲ့ဒါဒီမေးတယ်မေးပြီးတော့ကိစ္စဒုက္ခဝေဒနာပဋိကမန္တိဘယ်လိုလဲယောဂခန်းစားနေရတဲ့ယောဂဟာဝေဒနာဟာဟိုနောက်ဆုံးရလားရှင်းတူးသလားပြောက်ကိမဲ့နေထားရောရှိသလားအဲ့ဒါလူဒါထုံးစံတဲ့ပါဠိတော်မှာဒီတိုင်းပဲမေးတာအများကြီး ယောဂတုဒလားယောဂအခြေအနေဘယ်လိုရှိတော့ပြောင်းမဲ့အနေထားမြင်ရလားဆိုမေးတဲ့အခါနာရဝိန်တတိကြီးကနတ်မေဘန္တိခမနိယံတပိတော့မခံနိုင်ဘူးဖေဟာနတ်မေယပနိယံနေရထိုင်ရတာမမြတ်တာဘူးပြောင်းမဲ့သဘောလည်းမရှိပါဘူးတဲ့ယောဂအရှိတိုးနေနောက်ဆုံးတာမတွေ့ရပါဘူးနဲ့အဲ့လိုလျှောက်တဲ့အခါကျတော့ ရှင်သာရိပုတ္တရာဓမ္မဒေသနာစေတိုက်ကြွေးတာသူတိုက်ကြွေးပုံနဲ့ရှင်းရှင်းလေးเนาะဓမ္မဒေသနာစေတိုက်ကြွေးပုံကဘာလို့ပြောတော့ဆိုနာတဝိတတိကြီးကိုအပေးစကားပြောတာပေါ့ဖျားကိုမကြည်ညိုတဲ့စိတ်ရှိတဲ့တမန်လူတယောက်ဟာတဲ့ဖျားပေါ်မှာအမြင်မကြည်တဲ့မုန်းတိတဲ့စိတ်တွေကြောင့်မို့လို့သင်အပေလားနိုင်တယ်ပေါ့
ตื่นตะกาจี้มาพระองค์ไม่จีญูได้สิทธิ์ไม่ศีลได้พระองค์จีญูได้สิทธิ์ดีหาตื่นตัณหามาอภิวาสิณีเด้เนาะอภิวาสิณีดาโกสิทธิ์แท้ก็หนีไปแล้วสิญญ์ณะลงตื่นจี้ไล่ลุษิขณะอดื่นนี้มาสิญญ์เนี่ยเฉิงอดื่นมาเว้ยโยคะเปี่ยวต้อนနိုင်มาเด้ พระองค์ไม่จีญูสิทธิ์ติมาได้ปกติเดียวค่ะทูไม่จีญูสิทธิ์จอกอเยโหจาตอนเนี่ยไอ้ไม่จีญูสิทธิ์ห่าเจ้าหน้าก็ยิ่งมาไม่ศีลอูเด้จีญูได้สิทธิ์ติยัสวะพระบอกมานิดๆกะๆจีญูได้สิทธิ์ติศีนี่ไอ้จีญูได้สิทธิ์ติกูเนาะณะลงต้วนไล่ไปณะลงต้วนไล่ลุษิยโยคะวิรณะเปี่ยวต่อไปเลยมั้ยดาทีตะคองอ่ะนี่ซะเปาะ ပြီးတော့တရားဓမ္မနဲ့ပတ်သက်ပြီးမယုံကြည်တဲ့ပုဂ္ဂိုလ်တယောက်ဟာအပင်ငယ်တည်သွားရင်အပင်ငယ်ကျသွားနိုင်တယ်အဲ့ဒီလိုမကြည်ညိုတဲ့စိတ်เจ้าတကကြီးမှာမရှိဘူးတဲ့တရားဓမ္မနဲ့ပတ်သက်ပြီးတော့အသိဉာဏ်နဲ့ကြည်ညိုတဲ့စိတ်တွေရှိနေတယ်အဲ့ဒါကိုနှလုံးသွင်းလိုက်မယ်ဆိုရင်ယောဂပျောက်သွားပါတယ် နှလုံးသွင်းခိုင်းနေတာသူကယောဂကိုပဲကြည့်ပြီးတော့တပီတော့မသက်တာဘူးဖះဆိုတာတွေ့နေတာဟုတ်အဲ့ဒါတွေကိုခဏဖြောက်ခိုင်းပြီးတော့ဒီတရားဘက်ကိုဥလှက်ပေးတာပဲမှားတော့เนาะနောက်တစ်ခါတန်ဃာတွေပုံမှာမကြည်ညိုတဲ့စိတ်များတဲ့ပုဂ္ဂိုလ်တယောက်ဟာထိုမကြည်ညိုခြင်းကြောင့်တည်တဲ့နောက်မှာမကောင်းတဲ့ဘဝရောက်နိုင်တယ် เจ้าหน้าก็ยิ่งมาไอ้สิ่งမျိုးไม่ရှိဘူးတဲ့ငါးကလေးပေါ်မှာကြီးညိုတဲ့စိတ်အမြင်ကြီးတဲ့စိတ်တွေရှိနေတယ်အဲ့ဒါကိုနှလုံးသွင်းလိုက်ပါသွင်းလိုက်ရင်ယောဂပျောက်သွားပါလိမ့်မယ်တာမန်လူတယောက်ဟာကိုချင်းတိလပြက်ပြားနေတယ်အဲ့ဒီကိုချင်းတိလပြက်ပြားမှုကိုအကြောင်းပြုပြီးတော့သူဟာတည်သွားလို့ရှိရင်မကောင်းတဲ့ဘဝရောက်နိုင်တယ် เจ้าหน้าก็ยิ่งมาโกจินตีละเป็ดปลาละลงออกไม่ใช่อยู่เรอริยะตัวรอซินนี่เนี่ยญาณรู้เนี่ยตีละกูญาณๆนูๆทิ้งๆซ้อมๆนี่ล่ะဖြစ်တယ်เอออนารวินตริยะตัวตอดแต่บางกูตอดแต่บางสรุปพระบอมาเนเนกาๆจุจิญโญเรเตยาบอมาอติญญานเนเนเนกาจุญโญเรตังฆาบอมาเนเนกาอติญญานเนจุญโญเร ငါးပါးသီလကိုမျက်မျက်နှုတ်နှုတ်ထိန်းသိမ်းဆောင်ရှောက်တယ်။ငါးပါးသီလမျက်နှိုးတယ်ဆိုတာအသက်တက်တန်ဖို့ထားတာပြော။နော်။အသက်နဲ့ငါးပါးသီလလဲရမယ်ဆိုရင်အသက်ဖယ်အသိခံမယ်ငါးပါးသီလပြတ်မခံဘူးဆိုတဲ့အနေထားမျိုးဆိုတော့အဲ့ဒါဟာတောတဘပုဂ္ဂိုလ်တွေမှာရှိတဲ့အရေးချင်းလေးရလို့ပြောတာ။သူတို့ရဲ့ကြီးညိုမှုကခိုင်မာ ဖျားပေါ်မှာကြီးညိုမှုကခိုင်မာတယ်တရားပေါ်ကြီးညိုမှုကခိုင်မာတယ်ဘယ်သူဖြစ်လို့မှမပြတ်ဘူးတန်ခါပေါ်ကြီးညိုမှုကခိုင်မာတယ်အရိယကန္တသီလဆိုတာ၅ပါးသီလနဲ့ပတ်သက်လာလို့အထိမခံတဲ့ပုဂ္ဂိုလ်တွေနော်လုံးဝအဖြစ်မခံတဲ့ပုဂ္ဂိုလ်အဲ့ဒါတွေကိုတစ်ခုချင်းမေးပြီးဒါကိုစဉ်းစားလိုက်ပါယောဂပျောက်သွားပါလိမ့်မယ်နောက်တစ်ခါ แม้กินเซบาลูกขอได้เนี่ยสิแม้กินอ่ะ18เว้ยญาติทั้งอภิเษกที่จ้ะเออแม้กินเซบาเนี่ยแหละเว้ยยอกเปี่ยวอ๋อเฉิงตะคู่อย่าเสร็จปิ๊ดแล้วရှင်ตาลิบุตรก็ฮอดธรรมะนี่ตนาเสียด้วยอยู่แหละอะคู่ก็တော့ต้อตะบันนี่ยาได้เองก็ยัดเลမျိုးเนี่ยยอกเปี่ยวได้ยอกเปี่ยวอ๋อลูกแล้วลงด้วยสิญญ์หมู่ ไตรตรณะဖြစ်တယ်အဲ့ဒီမဂ်ဂင်10မျိုးဆိုတာဘာတွေတုံးဆိုလို့ရှိရင်တမဓိဋ္ဌိတမသင်္ကပ္ပတမဝါစာတမကမ္မန္တာတမအာဇီဝတမဝါယမတမတတိတမသမာဓိနောက်မှာတမညာနာနဲ့တမဝိမုတ်တိဆိုတာနှစ်ခုထပ်ထည့်လိုက်တယ်မဂ်ဂင်10ပါတမညာနာနဲ့တမဝိမုတ်တိအဲ့ဒါတမပိုင်းက10ခု
We did the Nabogu, young like that, Mesa de T, Sariani Savi, Mesa Yana, Mesa Wimo D, Segu. Era net. Disagenet, kind meat on the way, Shandaribura, the Kujin, two, Abizagabio. Tomadi, the Nasi, Taijuida, no? Mesa, she did, Mesa de T, my unit, and me and she did Bugu, dear. They sold on Lucien, a bay out on nine. Then the team I miss a deity, then Jonaga, you are miss a deity, so Mishibu, Dhamma deity, Manganet, Mieni, she need a mola. Era un alone de la bar, alone de la Lucien, Takana, doing yoga, Yoto Vare. Toduwe, miss a dingaba. A dweedy, my you need a bugo deal. Magone, I would do dweedy, long motor, a bugo deal. သေဆုံးရင်ပင်ငယ်ရဲ့ရောက်သွားနိုင်တယ်။တဲ့เจ้าနဂါကြီးမှာမိစ္ဆာသင်္ကပ္ပဆိုရယ်အကုသိုလ်တွေးရီမရှိဘူး။တာမသင်္ကပ္ပဆိုရယ်ကုသိုလ်တွေးရီပဲရှိတယ်။ဒါကိုစဉ်းကျင်စဉ်းစားလိုက်တာနဲ့ယောဂဝိရဏပျောက်သွားနိုင်ပါတယ်။မိစ္ဆာဝါစာမမမကံပြောဆိုတတ်တဲ့ပုဂ္ဂိုလ်တယောက်ဘုဒ္ဓဝါဒ พรุทธวาสาตัมภัพพลาปะปิตุนาวาสาพรุทธวาสาตัมภัพพลาปะเอ้าโหมิสสาวาสาโหลขอเพโซแท้ยีดาแล้วผิดตาเวพรุทธวาสาเนาะปะสังกะเปียวมาหมอบแล้วเนี่ยยีเปียวดาแล้วตุรุเวปะสังกะเซมาหมอบแล้วก็นี่ยีเซดาแล้วตุรุเวเอ้ยมิสสาวาสาดิရှိတယ်ပုဂ္ဂိုလ်တယောက်ဟာအဲ့ဒီမိစ္ဆာဝါစာအကြောင်းအပင်ငယ်ရောက်နိုင်တယ်တဲ့သိတဲ့အခါ เจ้าหน้าที่มาไอ้มิสสาวาสาမျိုးလုံးဝမရှိဘူးတမ္မဝါစာမနာပဲပြောတယ်ဂုံးမတိုက်ဘူးမဆဲဘူးအကျိုးမရှိတာလေးပဲပြောဘူးဆိုတမ္မဝါစာနဲ့နေတော့ဒီတရားကိုစိတ်ထဲမှာနှလုံးသွင်းပြီးစဉ်းကျင်ကြည့်လိုက်ပါတဲ့ခဏလေးအတွင်းယောဂပျောက်သွားနိုင်ပါတယ်ပျောက်သွားနိုင်ပါတယ်လို့ပဲပြောတာเนาะပျောက်သွားနိုင်ပါတယ်ဒါကိုစဉ်းစားပါ ดูว่าตะคัตตะลียอกาเมถ่าเองยอกาตัตตะราเตชะเลยเนาะเออลงว่าเปี่ยวตั๋วผู้จ้ะรอคนน่ะเสยไข่มามูอ่ะปู่เยี้จิดาบ่เนาะเนาะตะคณะอะตวยมาเราเลยยอกาเปี่ยวตั๋วเลยทุกตุเวเมษากัมมันตะอสระ My ဝင်နဲ့အလုပ်တွေလုပ်တယ်ကိုရီးလည်းရောက်သူရန်တက်တက်တူများဆက်ခိုးတယ်သူတို့ကသားမရပြမှားတယ်ဆိုတယ်အဲ့ဒါလုပ်တဲ့ပုဂ္ဂိုလ်တွေကသိလို့ရှိရင်ကောင်းရသူကတိမရောက်နိုင်ဘူးတဲ့အပင်ငယ်ရောက်နိုင်တယ်သင်เจ้าနဂါကြီးမှာမိစ္ဆာကမ္မန္တဆိုတာမရှိဘူးတမ္မကမ္မန္တဆိုတဲ့မကန်နဲ့ကောင်းတဲ့ကုသိုလ်အလုပ်တွေသာလုပ်တာဖြစ်လို့ဒါကိုစဉ်းစားလိုက်ပါစဉ်းစားလိုက် တခဏအတွင်းမှာယောဂပျောက်သွားနိုင်ပါတယ်ကျမ်းမာသွားနိုင်ပါတယ်လို့ပြောတယ်ထို့တူပဲမိစ္ဆာအာဇီဝဆိုတာဒုစရိုက်နဲ့အသက်မွေးတာဒုစရိုက်နဲ့အသက်မွေးတယ်ဆိုတာခုနပြောတဲ့ကာယကံကာယဒုစရိုက်၃မျိုးဝစီဒုစရိုက်၄မျိုးအသက်မွေးဝမ်းကြောင်းအတွက်အဲ့ဒါကိုအသုံးချရင်မိစ္ဆာအာဇီဝဖြစ်တယ်ဟုတ်ဒုစရိုက်နဲ့အသက်မွေးတဲ့ခေါ် အဲ့ဒီမိစ္ဆာအာဇီဝဆိုတဲ့အကုသိုလ်နဲ့အသက်မွေးမှုအသက်မွေးတဲ့ပုဂ္ဂိုလ်ဟာမိစ္ဆာအာဇီဝကြောင့်ပင်ငယ်ရောက်သွားနိုင်တယ်။ဒါပေမဲ့လို့သင်เจ้าနဂါကြီးဟာမိစ္ဆာအာဇီဝနဲ့အသက်မွေးတာမရှိဘူးတဲ့ကုသိုလ်နဲ့ပဲပြည့်ကင်းတဲ့အသက်မွေးတာတွေနဲ့အသက်မွေးနေတော့အဲ့ဒါကိုစဉ်းစားလိုက်တာနဲ့ပဲယောဂပျောက်သွားနိုင်ပါတယ်ဒါကိုနှလုံးသွင်းစဉ်းကျင်ပါလို့ပြောတာ။ တော့တမ္မဝါယမနဲ့မိစ္ဆာဝါယမမိစ္ဆာဝါယမအာဟုတုနဲ့ပတ်သက်တဲ့လုံလဝီရိယတွေအာဟုတုလုံလဖို့လုံလဝီရိယတွေဆိုရယ်မိစ္ဆာဝါယမရှိတဲ့ပုဂ္ဂိုလ်တယောက်ဟာမိစ္ဆာဝါယမကိုအကြောင်းပြုပြီးတော့အပင်ငယ်ရောက်သွားနိုင်တယ်သင်เจ้าနဂါကြီးမှာတော့မိစ္ဆာဝါယမမရှိဘူးတမ္မဝါယမတွေရှိတယ်ဒါကြောင့်တမ္မဝါယမကိုစဉ်းကျင်နှလုံးသွင်းပြီးတော့ စိတ်ထဲမှာကျင့်တဲ့ပီတိဖြစ်လိုက်လို့ရှိရင်ယောဂဝေဒနာတွေကတက်တာသွားပါလိမ့်မယ်ပျောက်ကင်းသွားပါလိမ့်မယ်ထို့တူပဲမိစ္ဆာတတိမိစ္ဆာတတိဆိုအာဟုတုနဲ့ပတ်သက်တဲ့တတိယနေတာတွေ
อกุโตลุโลภุตริยาราริอกุโตเนี่ยปัตตะเนี่ยตริริอกุโตสิทธิ์ผิดตาริบ่เอริอกุโตสิทธิ์ผิดหมู่ริอ่ะอเป็งเงยยောက်สิไหนเนี่ยเตนเจ้านึกกาจีมาเอริเมษาตริสว่าเกเนตัมมาตรินี่ณีราผิดเตคุตุเวมาเวก้าวเนี่ยตริริสิณีราผิดตัวจังเอรากูณะลงตื้นสิญญ์ไล่ตาเนี่ยเสาะกะเวรณะเปี่ยวต้อนไหนมาเด้ มิสสะตมาธิอกุโตเนี่ยสิทธิ์ติญญ์หมู่อกุโตโลโลภิแล้วสิทธิ์ติญญ์หมู่แล้วอกุโตโลเนี่ยก็สิทธิ์ติญญ์หมู่ရှိတယ်လေงามญาณနေတဲ့လူတွေဆိုရင်တော့သူတို့သမာဓိရနေတယ်အဲ့ဒီမှာအကုโตသမာဓိကလည်းဘယ်ငယ်ရဲ့ကိုရောက်စေနိုင်တာပဲ တဲ့เจ้านึกอาจารย์มาเมษตมาริไม่ရှိဘူးตัมมาตมาริဆိုတော့กุตุเนี่ยปฏิเสธตมาริတွေပဲရှိတယ်ဒါကိုစင်ញင်လိုက်ရင်လေရောဂဝေဒနာတွေတက်တက်ပြောင်းပြင်းသွားနိုင်ပါတယ်မိစ္ဆာညာနာကလင်ကจิตအတိပြောတယ်တကယ်ညာကတော့အကုသို့ရေလို့မရှိပါဘူးတော့မဟုတ်တာလောက်တာလည်းပဲဒုတိယညာမဟုတ်တာလောက်တဲ့နေရာမှာလည်းညာပြေးတဲ့လူတွေရှိတယ်လေ ညာနဲ့တူလို့ပြောတာမှာတော့ပညာဆိုတာတော့ကုသိုလ်ပဲပဲယူတယ်အဲ့ဒါကိုမိစ္ဆာညာလို့ခေါ်တယ်သူများကိုဒုက္ခပေးဖို့လူတွေကိုဘယ်လိုဒုက္ခပေးရမလဲလို့မကောင်းတဲ့ဘက်ကတွေးမကောင်းတဲ့ဘက်ကလှုပ်တယ်ညာမျိုးတွေအဲ့ဒါမျိုးတွေဟာဒီလိုမကောင်းတဲ့ဘက်ကိုလှုပ်တဲ့မိစ္ဆာညာနေဟာ တေရင်ပင်ငယ်ကိုရောက်စေနိုင်တယ်တင်ကြောင်းတကကြီးမှာမိစ္ဆာညာဆိုတာမရှိဘူးတမညာမရှိတယ်အဲ့ဒါကိုဆင်ញင်နှလုံးသွင်းလိုက်လို့ရှိရင်ယောဂဝိနာတက်တာသွားနိုင်ပါတယ်။နောက်မိစ္ဆာဝိမု ക്തി ကောင်းကင်ဘုံနဲ့တန်တရားတွင်မရှိနေသေးတာဘဝအနေမကျွတ်လို့ပဲနဲ့ကျွတ်လွတ်တယ်လို့ထင်နေတာမိစ္ဆာဝိမုတ်တာအဲ့ဒီမိစ္ဆာဝိမုတ်တာရှိနေတယ်ပဲတန်တရားတွေကမလွတ်နိုင်ဘူးသင်ကြောင်းတကကြီးမှာမိစ္ဆာဝိမုတ်တာမရှိဘဲနဲ့တမ္မာဝိမုတ်တာပဲရှိတယ်မှန်ကန်တဲ့မိစ္ဆာဝိမုတ်တိကင်းပြီးတော့တမ္မာဝိမုတ်တိပဲရှိတယ်လို့မှန်ကန်တဲ့လွတ်မြောက်မှုသင်မှာရှိတယ် အဲ့ဒါကိုနှလုံးသွင်းဆင်ခြင်ခြင်းအဖြစ်လည်းပဲတခဏအတွင်းမှာယောဂဝေဒနာပျောက်ကင်းသွားနိုင်ပါတယ်လို့ပฏิပတ္တံဘေးရဆိုတဲ့စကားလုံးကိုသုံးတာဌာနသောပฏิပတ္တံဘေးရတခဏအတွင်းမှာယောဂဝေဒနာပျောက်ကင်းသွားနိုင်တယ်လို့ငြိမ့်သွားနိုင်တယ်လို့အဲ့လိုရှင်သာရိပုတ္တရာအချက်14ချက်အားလုံးတောတဝဏိယရဲ့တောတဝဏိယရဲ့အင်္ဂါရ14ချက်နေ မဂ္ဂင်7ပါးနဲ့ရှင်ဒီเจ้าနှစ်ကကြီးကိုအဘိဓကတရားဒေသနာကိုဟောပြောလိုက်တဲ့အခါမှာနားဆိုင်ထောင်းနေရင်ကနေပြီးတော့စိတ်တက်တဲ့ကြည်နူးနေမထနိုင်တဲ့တကကြီးထနိုင်သွားတယ်။အဲ့ရတဲ့လဲနေတဲ့ပုဂ္ဂိုလ်ကအဲ့ဒါဖြောက်သွားတယ်။ဖြောက်သွားပြီးတော့သုံးမကပ်ပြီးရှင်သာရိပုတ္တရာတို့ ကြည့်စချတရားလေးနာပြီးရှင်သာရိပုတ္တရာတို့ကြောင်းပြန်သွားတယ်ရောဂပြောက်သွားတယ်တဲ့ဒါအနာထပိဋိကတုတ်တန်တစ်ခုမှာရောဂပြောက်သွားတယ်အလှည့်တိတို့ဟာပြောဟောတယ်ကြောင်းရောက်တဲ့အခါကျတော့မြတ်စွာဘုရားကရှန္ဒနာကိုမေးတယ်ပဲသွားလဲတပည့်တို့နာရဝိန်သတိမကျမ်းမှလို့သွားတယ်ရှင်သာရိပုတ္တရာကတိတရားတိတရားဟောတယ်ဆိုမြတ်စွာဘုရား တာရိပုတ္တရာသိတ်တော်တာပဲတောတပံတရားရနိုင်တဲ့အင်္ဂါရနဲ့မဂ္ဂင်7ပါးကိုအခုလို့သေးသေးရှင်းပြပြီးတော့ဟောတာဟာအမြဲတမ်းကောင်းတယ်လို့မြတ်စွာဘုရားသာလို့ခေါ်တယ်ဒီတုတ်တံမှာအဲ့ဒါတော့ဆုံးသက်ထားတယ်အဲ့တော့ဒီတုတ်တံအရဟာလည်းပဲမကျမ်းမမှာဖြစ်နေတဲ့နာရဝိန်တထေးကြီးဟာဒီတရားနာလဲရလို့ကျမ်းပါတယ်ဆိုလို့ရှင် ကိုယ်ကိုယ်လည်းသူများအားပေးတာမရှိရင်ကိုယ်ကိုယ်လည်းအားပေးစကားနဲ့
เตียนณลงด้วยมั้ยส่วนเนี่ยจำมาอีกก้องต้องနိုင်เสียชื่อပါတယ်เนาะเสียละต้องออกมาบ่จำมาอีก Yoga Guda Bede, Sayon Samari, and Mida Sidanari. Yoga Biopu, Yara, Taku Chilu. Yoga Biop Dore come. Yashi, Joe Chesu, Chibi. Yoga will not be on loaded Mida, Kruna, Diari, Santa Dijon. Chiria Wamale Gula Yoga will not again do anymore. Yoga virunari, Shimba Gula Rulu, that dear Chausse Nira, Payoga Mamma Pietale, Shiri. If you boost a conalu, Ludi, Piore Yoga Muma Pieta Biora, Kaiga Yoga, Seradiga Roga, Yana, Chikara Shima, what no? Elu Kana Yatare Yoga Biora Shima. Elu Jo Jesuri, Loga Yima Yana and Apidoja. Mida Sirenaha. Yazo, swanted day, Surago, Madana, you beetle. Yes, of Yaya, the Madi, the Nas, Hiriha. Yoga, we don't have Yahoo, the Yazo, Jew, beauty. Jama, he won any Abizaga, the boat he out. Yoga, she did Boguria, go yoga, dress, so in Doga, in Yani, Jarekama. Nothing's a gap, your beam solution. The Madi, the Nalu. Nothing's a gago, Jare. Luna, yoga, the wet, maca. Pjodon, I ne, so I lay. The detavido, nothing's a gas so jabo, no. Nothing's a gas so be yoga with Nabio. Couldn't you son so jabo? Didoye, Didiago, Nigon choja, oh, they are checking the rosemary that bound up. Jama in it, Tamadi the Nasi, a jungle. Now you, Madaya, the pin. Say, Bansaya, you Bansaya, Sasambu, Shinidago. Lebe the di tabiro. Chama ye, Saya, goodum yago. Go dreyo, the meandreyo. A don chabiro. Song shop be goodu gomu. Puna yabazi. Mit sudom mit da bole de alo. Dea check in the rosem reda bono. Tidiago nai madabiro. Gozi gozi gudu dia bwamyao joza ato nai nya vase gondari. Shize chaya. Alo ayubyu thale. Ashimpeya. Piyarvi dodo di Dhamma adinya Yashi ma dali Nevan chanda go Yamo bhyunai ma doja Dhamma adinya Yashi ziya Sidan ya leye Dhamma dabe Sinyin jimba Bhyulu jya yui Amada dana Dhamma dana Deya alurogo, Veluya bago e, Deyaro miago, Yodi limia swa, Mamma dada, Ayun tale ye, Najaja bago e, Deyaro miago, Dadaba wotu, Suzurupshin, Puzoja bago e, Yene yaku, Ato bulu jaya do, I gamu, I gudu suzu di, Nevan chanai, a jang tau bang, pipa zidari. I gamu I, a po ba ga go, a mi a pa, a po a pa, siadamama savi, kawadu goada, lunab yama, tandawa miadu a, a mia a mia. We ngāvā gōngī kūdhū amyā kōzī yājā gōngī pīvī
Yeah.